ကဲအတုတ်တယ်လေးကျမပေါ့နော် မားမလို့မအရင်ကောင်းတယ် နင်ကြဆက်ချင်ဆက်ပါစေ အဲ့ဒီတော့ ဒီပဲအားသိတယ်ဗျာ ခေလား ရင်းချက်ပြီးပါအိမ်မှာတော့ပါလာအိမ် perfect ပဲ perfect တဲ့ agent နဲ့တယ်နင်ရပါလား ပါဖက်ပြီးတော့ famous ဝဲရပါရေးထားလည်းမသိဘူးမသိဘူးလောက်ပါအောင် ရောက်သွားလို့နေရောက်ဒီပါ ဟဲ့ဒီနေ့ငါနဲ့တပတ်တော့မပတ်လိုက်အောင်ဖမ်းမိသွား တော့ပဲတော်သေးတာနေရတော်သေးတဲ့ခါငါ3ခါစလိုက်ကြီး တငယ်ချင်းကရောက်တော့မယ်ပေါ့နော်တကလေးချောင်းပို့ပြီးတော့အပြန်ကိုဝင်လာမှာတုံးဆောင်စားခြင်းတယ်ဆိုတော့မနဲ့အစောကြီးခါပြီးတော့ပြင်နေတာအမှရောက်တော့မယ်ဆိုတော့ဟင်းရည်လေးဘူးတီဟင်းကားလေးချက်ပြီးလို့ပူပူလေးတောက်အောင်လို့လေဒီနေ့သူတို့တူရင်းနှစ်ယောက်လုံးလာမှာပေါ့နော်ခက်လေးရောဂီရီရောကဲတငယ်ချင်းရောက်ပြီနဲ့တူရယ် Hello တကယ်လားတကယ်ချင်း ငါလည်းတော့မဟုတ်ဝယ်လား ဟဲမလို့ပါဘူးတကယ်ချင်းရရင်စားမယ်စားမယ် ဟဲ့လေအတော့ ready ပဲလား ဟဲအတုပ် ready ပဲနေမှာစောင့်နေငါနေလဲရောက်တော့မယ်ဆိုပြီးဖုန်းဆက်တဲ့အချိန်မှာငါမှဟင်းငါပြည့်ချက်မနေ့ကအတုပ်တွေပြင်ဆင်ထားတာနော်တကယ်ချင်း စားမယ်နင်း share ပြင်ဆင်ထားအေးငါအစိုးရငါတခါမှအစိုးရမထားအောင်နင်အစိုးရလာမယ်ဆိုတော့အစိုးရထိုင်ပြင်တာ အဲ့လိုအောင် ငါတကယ်ချင်းမှာအတုပ်ဆောင်စားခြင်းတယ်ဆိုလို့ share လုပ်ဟဲအနက်ရလားအနက်ရလားဟင်းကားနဲ့ဟမ်ဝင်းနော်အေးထိုင်အောင်တကယ်ချင်းထိုင်အောင်ငါပြင်အေးချိန်မယ်နဲ့အေးဒီမှာထိုင်တကယ်ချင်းပြင်ဆင်လိုက်အောင်မယ်ဒါငါအသေးလေး ချစ်စရာလေ ခေါ် ခေါ်ရေ အဲ့တော့တောက်လျှောက်လိုက်မကြိုက်တော့လုံးဝမကြိုက်တော့ဟဲ့ငါသူ့ကိုသပင်နဲ့ရိတ်ပေးထားလို့ဟဲ့အေးဟုတ်တယ်အမွှေးနဲ့မရှိဘူးဖြစ်နေချိတ်စရာတိတ်မကောင်းဘူးဖြစ်အမွှေးလေးနဲ့ဆိုပို့ချက်ဖို့ကောင်းတယ်နော်ခေါ်အဲ ငါမှန်ဝိတ်ချမများနေအတုပ်စားယူမှာငါဝိတ်ချတော့မှာ အေးဒီနေ့တရက်တော့ထားလိုက်တော့တငယ်ချင်းအေးဝါပစီတော့စားလိုက်တော့တငယ်ချင်းငါလည်းရနင် share စားရမှာနော်အေး အဲ့တော့နင်းလက်ရအောင်စားချင်နေကြပြီနင်းတင်းနေရလေတ အေး မျိုး တနေ့တစ်မျိုး ဆိုဒီမှာ အဲ့တော့သူဘာစားမလဲလို့မေးတော့အတုပ်ဆုံးမဲတဲ့အော်ရေး တုပ်ဆုံးမှာခါကြရလို့အစုံလဲစားတယ်ခါကြကြာဆိုင်ပြီးလဲစားတယ် အဲသူကလည်းဝင်ပြောနေရတော့အဲ ဒီစကားပြောချင် တကယ်ချင်းအဲ့ဆိုခဏနေကြလို့ရှင်ခက်လဲလာမှာ ဟုတ်လား အေးဟုတ်တယ်နေလဲလာမယ်ဆိုတော့ဟဲသူလဲလာကျင်တယ်ဆိုတော့အေးအဲ့ဒါကေလို့သူလာခဲ့လို့ဆိုပြီးတော့ခေလဲရောက်တော့မယ်ခဏနေကြတယ်ပြီးရင်သူစားကြပါဟဲ စားကြပါပေါ့ အေးသူမလာခင်ဟဲသူ့စောင့်နေတဲ့စကားတွေပါပြောကြပြီးတော့အေး ဒါပဲဒီလားမပြော အေးဒီမှာအဲ့မှာအဲ့ဒီပြောချင်တာလားအေးကောင်းတယ်ဟုတ်တယ် တကယ်ချင်းနေကြရရောက်ပဲ ခဏလေးငါမေ့ွာနာမည်ခဏလေးငါနင့်ကိုပို့ပေးမယ်တကယ်ချင်းအဲ့ဒီရဝယ်အရန်ကောင်းတယ်သူကဟဲ့ဒီရောက်တဲ့လူတိုင်းဒါကြိုက်တယ်တော့မချူးလေးလဲကြိုက်လို့ဆိုပြီးငါ့ကိုမေးထားတာငါအဲ့ပို့ပေးကဲ တားရလို့ပေါ့ငါမျက်နှာတွေရိုက် အဲ့ကြောက်တာကဲသွားကြောက်လို့တဲ့ခကိုကြောက်လို့တဲ့လောက်အောင်နော်ဒီမှာပဲနေ အေးပါကြည့်နေခါလေး အေးဒါအဆင်ပြေတယ်တကယ်ချင်း ငါအပေါ်ထဲမှာလာပြီးထားချင် အေးဟုတ်တယ်မိုက်တယ်လေ အော်ဒီမှာကောင်းလေးလည်းပါတယ်ဟဲ့ ရှယ်ပဲ ဒီမှာဘာတော့မှာလဲ အေးဘားကောင်တာလဲလှုပ်ထားတယ်ငါတော့မတောက်တတ်ဘူးပေါ့ဟဲတောက်တတ်တော့တငယ်ချင်းများအတွက်အရှိမတော့ဟိုကော်ဖီဆိုင်လေးလိုလှုပ်ထားတယ်ပတ်တော့ဟုတ်တယ်လေနေရောက်ပြီနော် ချစ်ကြလေး အေးဟုတ်တယ် တော်ပြင်ရချင်းကြမှာနော် ပြင်တယ်ဟုတ်တယ်ငါအဲ့လိုစိတ်ကူးလိုက်ပြင်လိုက်ငါအဲ့လိုအကြာကြီးပဲငါလုံးရှင်ငါအဓိကဟဲငါနေခြင်းတဲ့ပုံစံဖြစ်အောင်ဟဲဟိုအိမ်ထဲမှာပဲနေခြင်းတဲ့ပုံစံဖြစ်အောင်အဲ့လိုလုပ်อ่ะငါရဲ့စတိုင်ဖြစ်အောင်ငါလုပ်ရတာပေါ့ဟဲအဲ့မှာငါနေခြင်းပါလေခဏတော့တကယ်ချင်းငါနည်းနည်းသွားပြီးနည်းနည်းပြင်စင်လာပဲအေးခဏအေးစစိမ်းယူထားလိုက်အောင်တကယ်ချင်းကဲခက်ကပါခက်ကအိမ်လိုက်ပြပါဆိုလိုက်ပြလိုက်မနေရောလိုက်အောင်မလားသူအခုမှလာလေရလေအေးကလေးဆိုတာဒီလိုပဲလားလိုက်ရမယ်ဘယ်နေစပြအောက်ကနေစပြမယ်လားဒါဧကန်ကိုဒီအားကြတော့အမဟိုရုံးကန်းလေးလှုပ်ထားတာပေါ့အလုပ်နဲ့ကနီးတော့ဒီမှာပဲအလုပ်လုပ်တယ်ပြီးရင်ကလေးဘာအလုပ်ကိစ္စပြောရပါညာဆိုဒီမှာပဲအမဒါဧကန်လေးပြီးဒီမှာဒါဖျားကန်ပြီးလို့ရှိရင်ဒီမှာ brand တစ်ခုပါသေးတယ်ဘန်နာအသေးလေးပေါ့နော်ဒီမှာဖျားပန်းနေပါရေးဆေးပြီးွားရင်ဒီမှာဖျားပန်းကတ်လို့ရတယ်အဲ့လိုရောဟုတ်နဲ့ဒါပါမယ်ထဲဒါကကြတော့အမရဲ့အိတ်ခမ်းပေါ့ဒီကအိတ်ခမ်းအမ work in closet လုပ်လိုက်တာပေါ့ဟိုကဗာလဲအိတ်တွေ
ဖက်နက်တွေရောဟိုမျက်မှန်တွေနိုင်တွေaccessories တွေပေါ့အကုန်ပဲပွဲတက်တဲ့ဟာတွေရောရိုးကိုင်းတဲ့ဟာအကုန်တစ်ခန်းထဲမှာအမအဆင်ပြေသွားရလေဒါမို့အိတ်ခန်းကထွက်လာတယ်အိတ်ခန်းထဲမှာပဲပေါ့မနေ့ရေချိုးမျက်နှာတစ်မိတ်ကပ်ပြင်ဘာညာထွက်လာရင်ဒီမှာအဝတ်စားလဲသိရမလားအဝတ်စားလဲပြီးတခါလေးတန်းထွက်ရုံပဲအဲ့လိုအခန်းထဲထည့်ထားလိုက်တာလာဟိုရေချိုးကန်လေးအမမှန်တင်ကုန်အေးဟုတ်တယ် flower nose ပဲဟိုတနေ့ဟိုတလုံးတော့ထပ်မှာလိုက်တဲ့ဟာလေးလေအေးထပ်မှာလိုက်တဲ့ဟာလေးတဲ့သူအိမ်လေးနဲ့ပါတာကဲခစ်ရောက်တော့မှနှကန်းနေတောင်ရွေးသွားလိုက်ကဲအတစ်ချွတ်ချွတ်ဟိုနေ့ကမှ unboxing လုပ်တာ3တောင်မသုံးရသေးဘူးဟာရဒီရောင်လားမခစ်ရွေးရဲ့အရောင်လေးမှကြည့်ပြလိုက်အောင်ဒါလှတယ်ဒါလှတယ်ရတခါလေးစိုးလိုက်တော့ခါလေးစိုး ဒီအောက်မှာကိုခန်းကဒါလေးဖြတ်အောင် ဖြတ်အောင်မရထပ်ဆိုးလို့ရပါတယ်လှရနော်ဟုတ်တယ်လှရမ်းပေါ်တာပဲအဲ့ဒီရောင်လေးမလေးသဘောကျလိုက်တာကဲ အဲ့ဒါလည်းမှုန်းနေရ ဝေးနေရပဲနော်ဟုတ်လှခက်နဲ့လိုက်တာကြည့်ပါဦးချီအောင်မဆိုးရွှဲပြီးတော့လှလိုက်တာအမြဲဆုံးနော်အမြဲဆုံးမတ်တရားလေးဒါ accessory fancy ရေပေါ့အဲ့လိုမျိုးလေးဒီကယူသွားလိုက်တယ်မှန်လေးရောလာအပေါ်တက်ပြန်တက်မယ်အရင်လာအဲ့ရောင်ဆိုကြည့်ပြခလေးကြခလေးဟဲ့နင်လူနင်ကဝယ်လို့ရလူကြီးနင်ကနေဝယ်ဆိုးလေနင်ကလည်းဟိုကလေးကိုမေးလူကျင်တာဘာကြီးငါအရောင်ကြည့်လိုက်အောင်မကြည့်အရင်လှရချစ်စရာလှလိုက်တာအရာဟုတ်တယ်ဆိုကြည့်မမငါလည်းဆိုးထားပြီသူလည်းဆိုးထားငါဟာတော့အယောင်တို့သူ့ဘက်မှာလေဂျယ်လီလိုမျိုးလေငါပေတတ်တယ်အေးလားနင်းဆိုးမရအေးနှခမ်းနေအောင်ပေတတ်တယ်သူ့နှခမ်းအောင်သူခုနအနာအောင်နေဟုတ်လားအော်ဒါဆိုပိုကောင်းတယ်သူကအစီလေးပါလေတကယ်ချင်းအနည်းဆုံးဟိုသမီးမင်းကလေးမျိုးကြီးကတူအောင်အပေါ်အကို2ယောက်နဲ့ငါရမ်းလေကငါတော်ရီပြီးတော့မိကြီးကလေအေးလောငါလေးငါတော့အဲ့ဒါကြအမေကတစ်ခါတလေမသိဘူးနှခမ်းစနီဆိုးနေတယ်သူကပြောသေးရတယ်တအိမ်လုံးမှာငါးလိမ့်ပါဆုံးဆိုတာရအောင်ပြောသေးရသူနှခမ်းကိုမလှုပ်ပဲနဲ့ငါလေအနီကြီးရအောင်ကဲအရန်လှသွားတယ်ကြီးလည်းတည်တယ်လှနော်ပြီးတော့မေလည်းတည်တယ်နော်ဟုတ်တယ်ဟိုအဲ့ဒါလေးစီအောင်လို့ငါလည်းငါကျုံတော့ငါလိမ့်ပါဆုံးဆိုပြောရတယ်ငါလည်းငါလိမ့်ပါဆုံးပဲလေသူကလိမ့်ပါပါတယ်ဒီကအေးရောခက်ပြန်ယူထားပါအောင်မယ်နော်ပါအောင်မယ်ကြိုက်သွားပြီအဲ့ဒီလဲစုလားဟုတ်တယ်လာကဲအပြင်မှာ pen house ကဒါကတော့အမတို့ဟိုကဘာကောင်းတာခင်းနေတော့မဆိုင်ဘူးပေါ့ဘာကောင်းတာခင်းနေတော့မဆိုင်ဘူးတငယ်ချင်းတွေမီးရောင်ကြီးကြိုက်အေးဟုတ်တယ်တငယ်ချင်းတွေတောက်တက်တဲ့တငယ်ချင်းတွေအတွက်ဒီမှာတော့အမတွေကစာအုပ်ဖတ်တဲ့နေရာပေါ့စာအုပ်လေးနဲ့ဒီမှာထိုင်ပြီးတော့စာအုပ်ဖတ်တယ်ပြီးရင်တစ်ခါကျရင်ဒီမှာ PPG အနှိမ့်ခံဒီဟာလေးတော့နည်းနည်း recreation ဖြစ်တဲ့နေရာလေးတစ်ခုလုပ်ထားတာပေါ့နော်ဒီမှာထမင်းစားဝိုင်းနဲ့မီးဖို့ချောင်းနဲ့ပေါ့တစ်ဆက်သေးဆိုတော့ဒါတော့ဒီရဲ့ပဲကြည့်လိုက်နေနေပူနေတော့အမ pen house လေးအဲ့လို coffee ဆိုင်လေးလိုလုပ်ထားဆိုညဘက်တွေမနေ့အစောကြီးဆိုရမ်းနေလို့ကောင်းတယ်အမအဲ့လိုညဘက်တွေပါတစ်ခါကြီးကျရင်ဒီကတော့လေတဝီးဝီးပဲပြီးဒီကတက်သွားအပေါ်တက်တစ်ခုရှိတယ် root တော့အားလုံးပဲမင်္ဂလာပါရှင်မမနန်စုပါခေတ်ကိုဒီ flower nose show ချူတော့က lipstick လေးခေတ်ကိုလက်ဆောင်ပေးထားရပဲဖြစ်ပါတယ်ရှင်ခေတ်ကိုဆုံးပေးပါလားဒါရှင်းရတယ်ကြိုက်လားခေတ်တီးလိုက်အောင်လာစိတ်ပြရှင်လိုက်နော်လာတယ်အော်နေရကမတူတာနေရကမတူတာဆိုကြရပြီတော့တကယ်ချင်းတော့ဒါပါစားကြပါအောင်ရှင်းပြီးတော့မတွေ့ရဘူး
အေးအမျိုးတွေကိုချိန်ပြီးတော့စကားတွေပြောနေကြတာသူမတွေ့ရကြလို့ ဟာ ဒီမှာပြင်ဆင်ထားရနော် share ပဲ ရန်နော် ဟေးအရန် share ပဲတငယ်ချင်းနဲ့ ရန်နေ အဲ့ဒီကြီးအဲ့ဆိုနေစုလက်ရအတုတ်ကလေးတော့မီးသွားဘူးမသိဘာမသိတဲ့ရောက်လာလို့ အားငန်းတို့ပြော ဟုတ်တယ်စားကရှုံးလို့ထိုင်ပါဦးနေကြီးဟုတ်ခောက်ဆွဲကြစံဒါပဲကြစံအာလူပဲပြပဲပင်ပေါက်ခမင်းတိုဟူပြီးတော့ဗာလဲဒါဂေါ်ဘီတခွားတီနန်းနန်းမင်းရှောက်ရွက်ငါဖဲဘဲဦးအကုန်ထက်ငါနဲ့ជីជីနဲ့က အေးအစုံ အစုံတော့အေးငါနဲ့ជីជីနဲ့အစုံတော့ဟုတ်ပြီနင်တို့နှစ်ယောက်မှာတစ်ယောက်တစ်ခုစီနော်နင်ကကြာစံတော့သူကခောက်ဆွဲတော့ဟုတ်ပြီအမလေးဟဲ့အော်ဒါတွေတက်နေပြီ တောက်တာလေးရိုက်ထားလို့ရတယ် အရစုံတော့ပြော ជីជីနဲ့ငါနဲ့အစုံတော့ငါအကုန်စားတယ်ကဲ ကြီးကြီးကအမသမီးတွေပြီးတော့ညီးနောက်လိုက်မြန် နီးနော်လား ဒါပြီနော် ဒါကြိုက်တယ် ရှက်ဟုတ်ရှက်အချင်းရချင်းလာကြိုက်တယ်အဲ့ဒါជីជីနဲ့ငါနဲ့တူတာ ဟုတ်တယ်ရှင်းတယ်ဆို ချင်းညာဆက်ကြိုက်တာအာជីជីနဲ့ငါနဲ့ကပေါင်းလို့ရပြီနော် ဟုတ်ရတယ် ဘယ်မဟုတ် ဒီမှာလောက်စားလို့ဒီနေ့သူ့ရောစား ဟဲ မနေ့ကဆက်လာလို့ပေါ့ အတုံးဆိုအိမ်မှာလှုပ်ရှားမယ်ဟဲ့ကွက်တီပဲ ကွက်တီ ကွက်တီပဲရောက်လာပါလေစီချက်ခက်တယ်အော်ဇွန်တွေ့ပြီဟောငြုတ်သီးမုတ်ထည့်လိုက်တယ်ကြီးကြီးစားရနော်ငြုတ်သီးမုတ်ဟုတ်ရှင်းရဆက်ဟုတ်စီလျှော့လိုက်ပါညံပင်လေးနည်းနည်းရှောက်တယ်ကြီးစားကြည့်ပါအောင်မီးကြည့်ပါအောင်ဒီလိုလိုလို့ရှိရင်ပြန်ပြီးလုပ်ပေးမယ်နော်ကြီးကဲနောက်တစ်ယောက်တုတ်ဆိုင်နော်တုတ်ဆိုင်ပါနင်ကကြာစံမယ် အေးကြာစံမယ်ကြာစံအောင်မအဲ့လိုအတုပ်ကလေးပေါ့ ရဒါဟင်းရည်အဲ့ဘူးသီးဟင်းကတော့တင်စားတောက်ကြည့်ဟာဘူးသီးဟင်းကတော့ငါမမီးရသေးဘူးမီးကြည့်ဘာလို့လဲကွက်တီပဲလားအေးပြီးရော ဒီကတော့ပြီးလို့ရှိရင်အရှိမ TikTok နဲ့ အေးတက်တော့ရမယ်အေးကောင်းတယ်တငယ်ချင်း အာတူရာလို့မတော့ကြည့်ကြတော့အမျိုးသားတော်မထီးနဲ့ကတော့လေးထွက်လာ ငငယ်တော့က ဘာ လေ အရင်ကျသဘောကျအဲ့ဒါ ဘဘအရန်ချစ်တာတဲ့ငါ့ကိုအဲ့မှာတွေ့ခဲ့ရငါတို့အမျိုးသမီးရေးရတယ် တွေ့တယ်သူကြီးသဘောကျအဲ့ပေါ့ ဟင်းလုံးပြီးကား အေးလေ ဘယ်မလုပ်ပါ ဒီလိုလေးတော့ ကိုတိုင်းဟုတ်တယ်နော်လူကြီးရချစ်ကြတာနော်တငယ်ချင်း နေဆိုတယ် ကဲအဲ့ဆိုတော့ဟိုအကြီးကိုအရင်တုတ်ကျွေးလိုက်အောင်မယ်နော်ခင်နော်ခဏလေးနော်သူအနေနဲ့အသက်ကြီးရောလေငါအသက်ကြီးပေမဲ့ငါလူနေတာ အေးဟုတ်ပါတကယ်ချင်းရဲ့ ရွေးတယ်နဲ့ အသက်ကြီးပေမဲ့တိလား နင်ကနုနုလေးပါဟဲ့တကယ်ချင်းရဲ့တခါကြရင်ငါနင်ကိုကလေးလေးမှတ်လို့တပိငယ်ကလည်းလိုပဲလေသူ့စိတ်တဲ့သူကလေးလေးထင်နေအမှန်သူကသမီးထက်ငယ်တယ်သူ့စိတ်တဲ့သမီးကိုလေသူ့ရဲ့ညီမလေးမှန်တယ် ဟုတ်တယ်အဲ့လိုမျိုး တွေ့လေဟဲချစ်စရာလေး တကယ်ချင်းဟုတ်တယ်အဲ့လိုအသေးရလို့ तू ကပိစီလုံးလုံးသေးသေးလေးမလားအဲ့လိုအသေးရလို့ဆိုပြီးတော့ တော့သမီးပိုဖောင်းတယ် ဖောင်းပါပြပြဖောင်းလေးအဲ့လိုတွဲကျင်တယ်အဲ့လိုမျိုးအဲ့နေကြာစဲနေရထပ်ထည့်အောင်လားရလားတော့ပြဒါလောက်ဆိုတော့ပြဒါ ဆိုတော့ညား ရပဲနော် အေးခက် နင်ဘာလဲဒါကြီးမထည့်ဘူးဘာမှအခုမှ ဟေး ပဲပြားလည်းမထည့်ဘူးပဲပဲပါဒါအာလူထားကြဘာမှမထည့်ဘူးအေးကောင်းတာဒါတော့ထည့်လိုက်မယ်လေ မထည့်ဘူးအဲ့ဒါမကြိုက်တာဒီကငဖယ်ထည့်ခြင်းထည့်ဘဲဦးထည့်ခြင်း ပြီးတော့ကြာ အော်နန်းနန်းမင်းတို့ရှောက်ရတော့ တကယ်မကြိုက် ဟာနင်ငါ့ကိုအသုံးဆောင်လောက်ခိုင်းပြီးတော့ငါ့ကိုအသုံးဆောင်လောက် ကြာတယ်တော့ပြီးတော့ ကြာတော့အေးပြီးတော့တငယ်ချင်းအဲ့ဆိုတော့ ရွက်နေနေစား ဟုတ် ဒါဆိုနင်အချင်းရင်နဲ့ကြာကြံပဲပေါ့ အေးပေါ့နင်တိုးထည့်ခြင်းထည့်လိုက်နေပါလှအောင် အေးနေပါလှအောင်နင်ကလည်းဟာဒီတယောက်မဟုတ်သေးဘူးအဲ့ကြီးကြီးပြောတကွားသီးလည်းမတည့်ဘူးကော်ဖီလည်းမထုတ်အေး တခွားသေးမကြိုက်တာကော အော်ကော်ဖီမကြိုက်တာအေးနန်းစုလိုက်ရအတော့ဆိုင်မှာတွေ့တွေ့ပါမစီဝိုင်းဆိုမုံညာလေးပြီမ ဟုတ်တယ်ငါဆိုင်ဖွင့်တော့မှာလေ ဆိုင်ဖွင့် အဲ့ကကြာနင်းရှယ်ကြော်ညာပေးဦး တော့ ဟုတ်ဆိုင် တယ်ငါပြန်တောင်းမယ်နော် ဆိုင်တော့ဆိုင်တော့ ဟုတ်တယ် အားပေးမှုကြီးဖြစ်နေပြီကိုရပါရရှိမှာဟုတ်တယ် ဝါဒနာပါမအဲ့နံပါတ်ဆိုင်ပြီးတဲ့ဆိုင်ပြန်တောင်းတယ်
မာတာလူရလာလုပ်တယ် ဟုတ်တယ်နော် ဒီရောက်လာတော့လုပ်တယ် ခက်တာရပြီလားဒီကထပ်ထည့်အောင်လားနည်းနည်းနည်းထပ်ထည့်အောင် ကိုကြီးကအဲ့ဒါမင်းတင်နေရလေတို့ အေးအမပါလာမယ်ဆိုပြီးငါဖဲပြီးရင်ငါဖဲတော့ပေးမယ်နော်ခဏလေးနော်အခုဒါခောက်ဆွဲထဲမှာဘာထည့်အောင်လဲဒါတကူခောက်ဆွဲတစ်ခုရယ်နော်ပဲပြားအာလူမထည့်တော့အာလူနည်းနည်းထည့်မယ်နော်အာလူနည်းနည်းထည့်မယ်โอเคပြီးသွားတော့ဒီအောင်သခွားသီးတို့ဒါတော့အတုတ်ထဲဂေါ်ဘီရောနှစ်ခုစလုံးဟာကောင်းလာတာနော်ညီဟိုတူညီမတွေမဟုတ် သူ ဘူး ရေး အေးတူဝေး အဲ့ဒါနည်းနည်းတော့တော်တယ်တော့အထော် အေးလေးဟုတ်တယ်အတော်ဖြစ်တယ်ဒါပေမဲ့ တော့တငယ်ချင်းဆိုတော့သူလည်းအထော်ပဲပေါ့ လုံးရပြီ။ तू မပေးဘူး။ तू မပေးဘူး။စားတဲ့အထိဟဲ့ငါခုအတုတ်ကျွေးနေရနော် အေးပါ ။အဲ မဟုတ် သူမခေါ်ဘူး သူမဆက်လိုက်ကြုံမပြအဲ့ဒါမမက အေးအာလူရဲ့ခောက်ဆွဲရဲ့ဒါပဲလား။အာလူရဲ့ခောက်ဆွဲရဲ့ပဲနော်။ဆက်မှာဆိုလို့ကလေးဆိုတော့နင်ကြဆက်ချင်ဆက်ပါစေ အဲ့ဒီတော့ ။မြစ်တာဒါ အဲ့ငါတို့ဒီကိုပြောပြချင် အဲ တာပါပါတယ် အဲ ငါအနှင်းစီနဲ့လည်းဘယ်လိုပွဲလောက်ဆိုလဲ ခဏပွဲလည်းမသိဘူး။ဟိုဟာ 3 4ပွဲလောက် 3 4 5ပွဲတော့ဆိုလိုက်တယ် ဒီ ။တကယ်ချင်းနော်။ငါတို့အဲ့တော့လေခစ်စားရလေ။ဘယ်နေရာမိသွားနီကိုဟိုတယ်တော့ မစိုးကြတော့ တက်တယ်ကြီးပြီဆိုတော့ အေး ဒီ ဟု ဟုတ် တ်တယ် တယ် နားပါလေနော် အေးဟုတ်တယ် နဲပါ သူ လေ ဒီတင်ပွဲမှာဟောလိုက်တယ် ဟုတ်တယ်နော်အဲတပုတ်လောက်တော့ပြန်လို့ရမယ်တကယ်ချင်း အေးလောက်ကြ လောက်ကြအချင်းရေရွှဲရွှဲလေးနဲ့လေ ကလေးရလောက်ချင်တာ ချိန်ငန်းဆက်လေးနည်းနည်းမင်းလည်းမထည့်ဘူးခက်ကနည်းနည်းမင်းမကြိုက်ဘူး စိုက်တယ် နည်းနည်းလေးထည့်မယ်နော်နည်းနည်းလေးရှောက်ရက်ကိုကြိုက်တယ်ရှောက်ရက်မကြိုက်ဘူးနော်နည်းနည်းမင်းအစိမ့်လေးနည်းနည်းပါမှကြည့်လို့ကောင်းတာဒီကောင်မကြာစံတော့ကိုဘာမှမထည့်ဘူး ဟုတ်တယ် နော်အရွက်နည်းနည်းစားပေးရတယ် ဟိုဒီထဲမှာမကြိုက်တာနည်းနည်းမစား ဟုတ်တယ် အော်ငဖဲမထည့်ငဖဲအပေါ်ညှက်ပေးလိုက်မယ်ပြီးရင်ငဖဲတော့တတ်တတ်လုပ်ပေးမယ်နော် လူရင်ထပ်ပြောအောင်နော်ခက်စားကြည့်အောင်ဘာလို့လဲလို့အပေါ်အငန် အားနာလို့ပြောတာ အပေါ်ငန်ဘာလို့လဲခက် မားမလို့မအရန်ကောင်းတယ် ကဲငါရောင်းလို့ရပြီဒီဒီကိုလည်းမေးမယ်ဒီဒီကိုဒီဒီကမေးကြမလို့တော့ပြောင်း မကုန်အောင်မဟုတ်ဒါတကယ်ချင်းကိုလေသူ့ရဲ့ကုသိုလ်ဟိုဘယ်လိုပြောမလဲဖြည့်ပေးရအောင် ပါ ဒီကနေ့ဘိုက်ရမ်းမစားပါဘူးတကယ်ချင်းနေရဆိုစားလိုက်တယ်ဒါပေမဲ့ဟိုကောက်ပါ ကောင်းပါ အဲ့ဒီ69မှတ်တော့ပေးလိုက် 69မှ100ပါပဲတူပါပဲဟဲ့ပဲကြော်မှာပဲကြော်ခုမှရောက်လာတယ်ကွယ်ပဲကြော်စားမယ်ဆိုဒီမှရောက်ကဲဆိုင်ဖွင့်လို့ရပြီနော်ကြီးကောင်းလားအရန်ကောင်းတယ်ပဲလေအရန်ပျော်သွားပြီအဲ့ဒါလို့ကအချင်းကန်းဆက်လေးနဲ့မှာအချင်းရေးအဓိကပဲတကယ်ချင်း ဟုတ်တယ်အဓိကလေအချင်းမပိုင်းတော့ဘာဟုတ်စားတယ် ဟုတ်တယ်ဘူးတင်းငါလေးလည်းအေးပြေးရမလားတကယ်ချင်းကဲအနောက်ဖိုက်တယ် ဦးရနေနဲ့ဆို ဥယျာဉ်လေးနဲ့ဆိုတော့တချင်ဂျင်းမောင်းမီဟုတ်တယ်ဟုတ်ဘာထက်မှာလဲ ကောင်းထက်ရတယ်မင်းမထက်ဘူး ဘာထမင်းမထည့်ဘူးဒါတွေ ဒါကောင်းထက်မယ် မင်းကစားပြီးသွား ဖြစ်ကောင်းရလားစစ်ပြေရနော်အေးငါဖဲထက်ထက်စားတော့လေဖြစ်ဟိုပါလေးနဲ့တူလေးနဲ့ယူလိုက်ရ ဘာဘာဘာမဆောင် ဟုတ်တယ် ကဲစင်တရတာ ငါငါဖဲတုံးတော့ပဲ နေဘူးလည်းမထပ်ဘူးမင်းမစားဘူးဒီကမထား ဒီနေ့တော့ ဒီကမထား နင်ကကြီးစားမထား ဟဲ့ကော်ဖီမချစ်သူအဲ့တော့လုံးကော်ဖီမကြိုက်ဘူး ဘူးအရင်ဆုံးပြီးအောင်ရော့ ဘာလဲဘာလဲသူရုံးနေရတယ် ချုံလား ရုံးနေရုံး ဟဲ့ရုံချလိုက်ပြီ ပြပြီးသွား pressure ပုံပြီးဟဲ့နေပဲတော်ထဲမှာလားငါဖဲထဲမှာလားဘဲဦးထဲမှာ မှလည်းငါဖက် ဘဲဦးထဲတော့ငါဖဲပဲနော်တဲကြော်လည်းမထည့်ဘူးနော်ငါဖဲညှပ်ပေးပါတမျိုးစီနော်အတုတ်တယ်လေးဖြစ်သွားကဲသူရည်ဆိုရလက်ရလဲစားပြီးပြောအောင်တော့ကောင်းမကောင်း ပြောပြီ လိုတာလေးလည်းပြောတစ်ခါပြန်နေပေးလို့ရအောင်လို့ ဒီနေ့တော့မှလည်းဖက်တယ်လို့ တာအိမ်မှာ တော့ ဟာလားအိမ် perfect ပဲ perfect တဲ့ agent နဲ့တယ်နေရပါ ခိကဘလို့ဖြစ်လို့ဒီမှာအန်နီနန်းစုကိုသဘောကျပဲအန်နီနန်းစုလို့လှချင်တော့ဒီလောက်တော်ရွယ်ရုပ်ပြီးတော့ နေပြန်လိုက်တော့မလား ပြန်နေက တော်ပြီတော့တစ်ပိုင်းလည်းမချွေးတော့ဘူးပြန်လိုက်တော့နေပြန်လိုက်တော့ ကိုလေကိုတော်ရဲ့တငယ်ချင်းဆိုမှာဟောပေါ့ဒီနေ့တော့3နှစ်လောက်ကြီးလို့ က
လုံးပြန်ပြီသူငါတက်ကြည့်ရတော့ငါကြီးပဲကြီးနေတယ်သူ့ရဲ့ဗီဒီယိုတွေထဲမှာ ဒီနေ့တော့ဒီမှာနော် အဲ ငငယ်လေးရလေ အဲ မမနန်းဆိုပဲ ဘာလို့မနာဆိုလဲ အန်နီလို့မထင်ရ အော်မထင် မထင်ရဘူးသူကျတော့ထင်ရတယ်ပေါ့နော်အဲ ဒီနေ့ကလည်းခေါ်နေကြတာတော့မထင်ရပါဘူးနော် အဲ အဲ့လိုလုပ်လိုက်တာ နေရခေါ်နေကြ ဒါဟဲ့အချင်းချင်းဆိုတော့လေငငယ်တွေကခေါ်နေကြဆိုတော့ဒီလိုပေါ့ဟဲ့တကယ်ချင်းငါတူလေးလေငါ့ကိုတော့တီတီနန်းဆိုဟဲ့ငါအိမ်လေလာတဲ့သူတွေကြတော့အကုန်လုံးဟဲ့မမတဲ့မမခင်ဝဲကမမမေလုံနေတယ်လေအကုန်လုံးအဲ့လိုလာသမျှလူတွေအကုန်လုံးကိုမမေမတူလေးရငါကြတီတီပေါ့ဟဲ့တည်းငါအကုန်လုံးမမပဲအကုန်မနင်းကိုလည်းမမပဲခေါ်တာမမဒီဒီပဲကျင်းတဲ့ကြေးပြီတကယ်ချင်းကြေးပြီတကယ်ချင်းအဲ့မဖြေရသေးဘူးဘာကြောင့်ကြိုက်တာလဲဆိုတာ အေးဘာအနီနန်းဆိုဘာလို့အော်မမနန်းဆိုဘာမမနန်းဆိုဘာလို့ဘာဆိုကြတယ်ပြောပါ မမနန်းဆိုရဲ့သားရည်လေးရဲ့ကိုလုံးလေးရဲ့ မျက်နှာတာပြီးဝေးလား မိမပြီးသားရောဒီလိုတုတ်တွေပါကျွေးတာ ဟုတ် အဲ မမနန်းဆိုအကုန်လိုက် အကုန်လား ဟုတ်ကဲ့ အရမ်းမြောက်နေပါပြီနော်ဟဲ့မြများစားခေဘာလေး ဘာတွေကျွေးတာ ဘာလေးထက်ဟဲ့မကြွေးပါဘူးဟဲ့မကြွေးခင်ကလေးကပြောပါတကယ်ချင်းကြွေးမှမဟုတ်ဘူးနော်မကြွေးခင်တည်းကပြောတာနော်အေးတကယ်ချင်းအခုပို့စား အဲ့လိုနော်အဲ့လိုလေးပြောနော်လွယ် မပြောတကယ်ချင်းနောက်ပြန်ပြီမပြောပါဘူး မနန်းဆိုဘာမှမပြောဖြစ်ပြော ခေကတော့သူချစ် ပြောဖို့လဲတင်ခါတင်ထားပြီးသား ကဲမပီး तू မပီးဘူး तू နောက်ဆုံးကလေးဟောငါ့ကိုဝင်နောက်နေ Round 1. ဒီပါစားဒီပါစားဘာအေးအေးအဲ့ဆို ကလေးရဲ့ကြိုက်တယ် အေးနောက်ပြီးကြိုက်တယ် ရောင်းတော့ရှိတယ် စားပြီးတယ်စားပြီးတယ်ဆိုရယ် ရောင်းကလည်းဝါခဏလေးနဲ့ပြောပါ ပါအဲသူကမဟုတ်လာကြည့်တယ်အားရချစ်တယ်ဆိုတာအားရ ကချိုး နောက်ပြီးတယ် ဒီကလို့လဲအေးမစားဘူးလဲငိုင်းမတော့နေ အေး အဲ နားလေးလေး အဲ့လိုလေအဲ့ဒီအဲ့လိုလေ နောက်ပြီး အားစားလို့ရော မင်းကငါ့ကိုပြောဘူးဆိုတာအများကြီးပြောတယ်ဆိုတာ လက်တော့ ဘာကြောင့်လဲသူဘာလို့ဆိုတာ သူခီးရရသိတယ် အဲ့လိုပဲတယ်သူကလည်းမသိဘူးဒီကမှမသိဘူးမသိသေးဘူးမသိသေးဘူး ကျွန်တော်လည်းသိပါမင်းမဲသိပါပဲဒီတော့ကြောင်းမကြီးပဲပေါ့ဟုတ်တယ်ဒီအမောင်တို့အဲ့ဒါငါပြေးလိုက်မယ်ဒီလည်းမဲတယ်ငါသိတယ်ဟာ ပြီးတော့ရ ဟာဦးဆုံးအဲ့ဒါအဲ့လိုမယုံကြည်ဘူးတော့ပါတယ် မဟုတ်ကမိန်းလေးကနေစပြောလိုက်ပါလို့ပြောခဲ့ရငါသိတယ် तू အီမိုစာပြီးတော့ तू စပြောမှာလို့ခင်ဗျားပြောခဲ့တယ်မှာအဲ့ကလေးကတည်းကတော့သိတယ်မလား ဘယ်လိုလဲ ကိုသိတယ်မဟုတ်ပဲလားဟုတ်ကဲ့ သူပြတယ် ဒီပေါ်တော့လက်ကတော့ပြောလိုက်တော့ပေါ့ ဒီကမှပြော အဲ့မှာကိုရတူ ရောင်းဆောင်လေဒီကဟာပြီသူကအေးအေးကကလေးကျတဲ့ဆိုတော့ကလေးကျမှန်တော့ပေါ်လိုက်ကလေးကျတဲ့ဆိုတော့တော့ဘုတ်တယ်အဲ့ဒါအဲ့ဒါငါစားဟိုကတော့ချောင်းပါလို့ပြောတယ်အဲ့လိုရေလည်းမလည်းဖြစ်နိုင်ပါလေ အဲ့ဒါဆိုသွားပြီ အဲ့ဒီကချောင်းမဟုတ်ဘူး ဒီကမှ ဒီကမဟုတ်ဘူး ကျောင်းချောင်းဆိုသွားပြီဟုတ်ပါ အဲ့ဒါမလို့ရမ်းရအောင်ရောင်းရောင်း လာလာတော့ဟဲ့ဟိုနိုင်တယ်လေငါတို့ ဟုတ်ပါတယ်အောင်မျိုးနိုင်တယ် ခင်ဗျားတို့နိုင်နော် ဒါတော့အဲ့လိုပြောနေ အဓိကလေစိုင်းပေါ်ကြရမ်းလေဟုတ်တယ်သူ့ကိုပဲကြည့်တာ तू ကဘာလဲဆိုတော့ तू လည်းကြိုင်အီမိုစာဖြစ်တော့ तू ကဘာလဲဆိုတော့ तू ကမကြမဲနဲ့ तू ကချက်ပြောမှာရအောင်သူကြစဉ်းစားရတယ်လေအဲ့လိုခက်မပြတ်ပြီးတော့ तू စကြရသိရမလားပြောလိုက်တယ်ဟဲ့မိန်းလေးကဘာသာပဲရေးစားလိုက်တာလို့ပြောတာလေသူစီကနေစခိုင်းမှာဆိုလို့
ဒီကအင်ပိုစားစားမယ်ပမတ်တာရှုံးထားတယ်လွယ်စားမယ် Round 2. နေထားတယ် သူကနာမည်ကြီးရယ် ဟုတ်ပြီနင်းလေနော်နင်းလေ ဘယ်လိုပတ်လား အဲ့လေလုံးငါ ပါပဲ အဲ့ဒါသူဆိုကဲကဲ ရုပ်ရှင်တွေကပါတယ် သူကအရန်ပန့်တယ်ပန့်မာတယ် သူကလူတွေအရန်ကြိုက်တဲ့အာကစားကိုစော်တယ် ဟမ်လူတွေ အရန်ကြိုက်တာလူတွေအရန်ကြိုက်တဲ့အာကစားလူတွေအရန်အားပေးအာကစား ပြည့်ပြည့်တယ် ပြည့်တယ်ကဲတော့ တက်သူတွေရှိရလို့ထင်တယ်ရှိရ နင်းလေနင်းသိငါပြီးပြဖို့တောက်ထားလို့ရတယ်အော်ဘယ်သူကနေစားလဲအော်နင်းကစား အခုဒီကောင်းနေတော့မယ် အရန်ရှိပြီပဲ sauce mat အမိုးသားဒီမှာပြည့်ပြည့်တယ် လိုက်ရောက်နေရလိုက်ရောက်နေတာငါလည်းသိနေတာလို့ဘာလို့လဲ ပါတယ် နင်းသားမဟုတ်နည်းနည်းနီးစက်တယ်ပါပြော ဟုတ်တယ် ဒေးဗစ်ဘက်က ဒါငါ sauce mat လို့ပြောတယ်ဒေးဗစ်က sauce mat မဟုတ်လား ပြည့်ပြည့်တာ ဟုတ်တယ်ပြင်ကြည့်တာဟုတ်တယ်လေဒီမှာဘူးခဏလေးစမချင်းပါလေစိုင်းခွန်အဲ့ကလေးသိပါပြီစိုင်းခွန်ပြီးတော့နင်းလေလေးလို့ပြောတော့ဟဲ့ဘာလို့လဲတဲ့ဟိုဘက်ကနေစလိုက်တယ်ပေးစလိုက်ပါတယ်ဒါပေမဲ့သူပဲသိသွားပြီ ဒီနေ့မှလည်းပြီးသွား အဲ့တော့သိသွားပြီဝါချလိုက်ရမှာစိုင်းခွန်ပြီးတော့နင်းလေပါခင်ဗျဝါချလိုက်ရမှာ ရက်သွား Round 3. ရှင်းအားစား ဟုတ်နင်းဒီကစားပါလေဒီကအင်မိုစာမို့လို့လေခုနကတော့နင်းကစားပြော ပြေးပါ သိသွားပြီဆိုဒီအင်မိုစာကြီးလား ရှမ်းမိုက် ရမ်းမိုက်တယ် ဟော ငါလဲပေါ့ ဟုတ်တယ် အော်နင်းလေ ဝေးချက်ရမယ် ဒီမှာတွေပြန် သူကအရှိ မရှိမဖြစ် ကျန်ကြော်ပြောလိုက်သေးတယ် အော်အော်ဟုတ်တာပဲအရှိ ရမ်းလိုအပ်တယ် သူ့ရိုးတော့တက်လို့များတယ် လိုက်ကောင်း သူပြင်းလို့ရ ငါပြောလိုက် ဟုတ်လား သူပြောပြီးသား သူအစားသားပဲ စားလာပဲငါပြပြီနော်သူကမွေးရဲ့ မိုးသား သူရွေးရတယ်တခါဒီကြလေအရင်ကြီးရတယ်လားသူကနေစားလိုက်ဆိုမျက်နှာကြီးပြက်သွားမျက်နှာကြီးဖက်ပြက်လာခဏရေမို့စားသူကပဲစားလိုက်ဆိုတေးပါပြီတဲ့ နောက်ဆုံးလားဆို တေးပါပြီတဲ့ ဒီနေ့ရွေးလိုက်ဘယ်လိုအစားခိုင်းမလဲဘယ်လိုအစားပြောခိုင်းမလဲပြော အေးစပြောခိုင်းမယ်လေ ကဲနောက်ဆုံးပွဲ သူ့အစားပြောဘယ်လိုအစားပြော ကိကိ ကဲကစားပြောမယ်โอเคဒါ ခလေးဆိုတော့ငါလိုပဲလေ ဒီနေ့အစားပြောမယ် ဒီနေ့လောမစားနိုင်ဘူး အရင်ကြီးရတယ်သူကလည်းမစောတတ်ပါဘူးဆိုတော့သူရွေးနှခါလေးတိကျတယ်လည်းလည်းမစောတော့အရင်ကြီးရ ဒီကငါမကြောက် တေးပါပြီတဲ့ သေးပါပြီ ဒီကပြီ ငါပြောလို့တိလေးသေးပါ နေရာလေးအမိုးစားပဲရွေးယူလေ အေးတော့ပြီ Round 4. နှစ်ယောက်လား ဟုတ်နေဟုတ်ကဲ့ နှစ်ယောက်ထည့်တာကိုကြီးရအောင်ပေါ့ဟဲ့ကိစ္စပြော နေရာတိုင်းမှာရှိတယ် နဲ သူကအတန်ကျဲတယ် အာလူတွေကလည်းတုံးတယ် တော်တော်လေးဒီရှာရကောင်းတယ်တော်တော်လေးတော့ကော ကော င်း င်း တ တယ် ယ်ဟွာရှင်းလေးချောင်းဒီကဲ သူကအရန်ကျွတ်တယ် ဟောရင် ကြည့်ပါပါပြီ အေးဒီလို စောကောင်းနေတယ် ဒီပါဒီပါရောင်းနေမှာအဲ့ဒီနာပြီ ဘာလို့တော့ကစတိုက်ပြီးတော့ အိမ်မှာပါလဲတိလားရှင်းလေးချောင်းရဲ့အတန်ကျဲတယ်ဝေးတယ် ခြေလေးကြောင့်အတန်ကျဲအမွေးချွတ်တယ်ခွေး ဘာမှမဟုတ် မေပြောပါနေတယ် မသိဘူးဒါပေမဲ့ငါဘာလို့တော့ကစတိုက်ပြီးရလဲ အဲဒီမဲ့ဒီ ခြေလေးကြောင့်လည်း ဒါပေမဲ့ငါတော့တစ်ခုပဲကျန်တာငါယူပြီးတော့နေယူလာအဲ့တစ်ခုကဘလာဖြစ် နေနဲ့ငါနဲ့လေ အဲ့တစ်ခုကငါ သူပြောပြတယ်ငါပြောတာဘယ်လိုလုပ်အမို့ခက်ပြောပြီးတော့ခက်ကပါပြောလိုက်တာလေ နေရာတိုင်းမှာရှိ နေရာတိုင်းမှာရှိတယ်တော့သိချင်ပါရဲ့အားဆိုပါလား ကြောက် ကြာ ကြောက်ရောက်သွားလို့နေရ နေနဲ့ငါနဲ့တပတ်တော့မပတ်လိုက်အောင်ဖမ်းမိသွား ဒါပေမဲ့တော်သေးတာနေရတော်သေးတဲ့ခါငါသုံးပါစတိုက်ကြီး သူကရတိ တယ် တာ လေတနာပါ ငါသဘောလား ကဲဒီနေ့ကတော့ပေါ့နော်ငါတို့ငါပါဝ ဘာ ပဲ ပဲတော့မှဒီဒီပဲလဲနေပါ ဟုတ်ပါတယ်ကဲပြီးတော့ပါပြီဂိမ်းလေး ဒီ ပါ ပါလဲလူကြိုက်များပေါ့ကြောင်ဘယ်လိုပြောရလဲဟုတ်လား ကြာ နေသူအော်လူတွေတုံးတယ် ဒီလိုကောင်းနေတယ်ဟုတ်တယ်သူပြပါပြီဟာ လူတွေတုံးတယ်တို့ကိကတော့တိုက်ရှိတယ်တိပါငါတော့ပြီလားငါပေါ်တာရန်လုံသွားပြီနော် ရမ်းကောင်းတယ် အရင်ကောင်း ငါတော့ကနေလိုက်
လိုက်ရန်ကောင်းတယ်တဲ့ငါတို့ကောင်းတယ်ငါတို့လူတွေကောင်းတယ်တဲ့ ကောင်းတယ်ဒါပဲပြမယ်သူတို့ကတော့ရှူသူတို့ကတော့ငါတို့ကမကြည့်တော့ဟုတ်လားကြီးပေါ့အဲ့မှာငါလေးခြေလေးကြောက်သူတို့ကဟဲ့အဲ့တော့ကြားတော့